1 3 4 1 3 4 4 no ไม่ต้องมาบ่เปียเนาะงาไม่ต้องมาบ่อืมเว้ยนะแน่กันแน่กันเนี่ยมาเดบรูแม่ไม่เปียเนี่ยอีกอันนี้ก็เราก็ได้ยังคงไม่แท้ล่ะนะไอ้พวกนี่บ่าวๆเลยโชว์ไอ้พวกไปช่วยป้องๆเลยไอ้เนี่ยเดี๋ยวจะแกไม่ใช่ดาไอ้พวกนั้นมันเลยมันเนี่ยแอนดรอยด์เลย ดูดูด่าเราเรียกกูตัวเลยดูดูดูด่าดูได้เท่าไหร่ดูว่ามาทำอะไรดูอะไรดูว่าเงินใจพี่กว่าชาบีลูกมาเนี่ยมูเดนเนี่ยไปชาอะไรไหมอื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 มอ
我我等人这边差不多，没啥比的。我怎么差？你新闻上这边干的吧？白报告什么干的吧？嗯。包老母的。嗯，包阿里没去的，包我黑的啊。快读吧，快读吧。
ကျောင်းစရာပွဲကမနေ့ဖယ်မှာကိုကြီးဒီလိုပါကြာနော်၃မှ၅မှပါဗျာဟုတ်ပါရတယ်ဘာသာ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 ကောင်းလာရင်လည်းကောင်းလာနော်ဟုတ်ဝေးတယ်ကဘူးသွားပေါ်လို့ပဲရမယ်ဟမ်ပထုတ်လို့မရဘူးကောင်ရရှောင်းမသုံးမပါဗျရှောင်းမသုံးမပါနော်ဟုတ်တော့လည်းနေရဘူးလားဘူးရောဟုတ်တော့ရောက်ဦးဟုတ်လားဟုတ်လားရောက်ဦးလားနော်ဘုမလေးကောဟုတ်ဟုတ်ရောက်ဦးလေကျွန်တော်လည်းခါလာဘူးလေဟုတ်ဒီတော့အရင်တော့တခွဲ့တယ်လေဟုတ်ငယ်ရည်ကမူးမူးနေပေါ်တယ်ဟုတ်ပါတယ်ကျွန်တော်လည်းဒီလိုလိုအဲ့ဟုတ်လားကောင်းတော့ကောင်းတယ်ကောင်းတယ်ကွာဟာဟာမင်းထိုင်နေလေကလေးနဲ့ဟေးရမယုံဟင်းမထောက်ကနေဆိုအဲ့လိုကကိုနေရောင်လက်လက်ထုထုအနားကြီးရမှာမထောက်နိုင်ဘူးလေပြုတ်သွားပြီးရောက်ပုံမခဏမပါဗျကဘလူရနော်ခေါ်ပါလားချင်းခေါ်ပါလားအဲ့ဒါအနေအောင်ဒီကောင်းကြိုက်ပေါ့အဲ့မင်းကုန်းလားဟမ်ဘုကုန်းလားဟုတ်ပါဘူးမင်းကုန်းကြောင့်မသားနိုင်ဘူးညစိမင်းကုန်းကြောင့်လမ်းနဲ့မူးမှဆိုလို့မင်းရောင်သားပြည့်သွားပြီမင်းသားမဟုတ်တော့မင်းဟုတ်ဆေးပါပါပဲဆာလူနေတရားတရားသွတ်မလို့ဘာဖြစ်လာလားအမောင်းမောင်းမောင်းဘောဆေးရေဟုတ်ကဲ့လို့ရောင်းတော့လေလေဘာပါလဲဈေးမင်းမဟုတ်ဘူးဟုတ်ကောင်းစီဆောင်းရဝိဝိတက်ပြရတာကောမကိုရရနေလို့ဟုတ်ကဲ့ဟုတ်ကဲ့လို့ရတယ်အစီအစဉ်ကလည်းဘယ်မှာပါလဲဘယ်လိုလုပ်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 
哦，哎，我不得意呢。大姨，你看没生伢的宝贝哦。年年的。你们购买吧，别呢。OK。我来来来，当我当起来没有？不保证，三百零八保证。好这边，过夜机好吧这边。这俺们没推呢，没推呢，工作也没推呢，那里面工作也没推呢，那没包子也浪费了嘛，工作也没推呢，那那买不着他，这不来，那包子要那地方站的，工作没推呢，那哟。OK， 看这。啥的吧，乌鸦。不捞了，蛮不捞的。嗯？不捞了，不捞了。帮忙嘞，这猪咋办嘞？走。Yeah.
这些高啊吧这边。是啊，你这种广东味的耶。再买小买八遍，那来十八遍。家里盘了也没涨呢。嗯，我放的好的。王四八遍呢？你看这，往往地里面都会了，喏，下头边的，下头边堆东西，往往都会在高的时候，地边有没？白下端呢，下头边里面下乌龙啊，没地里带没？他被破那边出不没得了。好的瓜。哎，五万八的，哎，五万八呢？新买十点八八的。来玩吧，表，然后来玩吧。我也接你的。
来玩吧，别闹。来玩吧，买来了吧，你来玩吧，别。来玩吧，别来玩吧，喏，再买十点买吧。ไปเบียดเจอมันไล่ดาวกันเลยกูซูรุ่นไล่มาเบียดเจอมันไล่ดาวกันก่อนเ收下了，机会怎么收好的？哎，我到了。哦，刚买的。来，今天机会怎么收？今天我也老板。你好，你好。好了吧，好了吧。来好吧，喏，来好吧，什么石头嘛吧？好嘛，你看，喏，这包容啊，
ောင်းတယ်ဆီတော့တယ်တောက်ဆရာကြီးနော်ချင်းတိအခုဒီလိုချက်ပေါ်ရောနော်ဆီတော့တယ်တောက်ဆရာကြီးတမီးနေတယ်ပွိုင်းလက်ပါဗျာပွိုင်းလက်ပါဟေးချက်ပေါ်ကမပေါ်ဘူးကျွန်တော်ကပေါ်မှာဒီတော့ပါဗျာเนาะကြပောက်နဲ့ကက်ဘလူးနဲ့နိုင်သွားပါတယ်เนาะကြပောက်ကက်ဘလူးနိုင်သွားပါတယ်โอเคဖုံးမှုတော့ไลค์ခဏပိတ်ပေးအောင်မယ်เนาะဒီမှာလွှင့်ပေးပါမယ်ဗျာ